ရနေပြီတော့ရန်ကုန်ဝါတာဘုံမှာရောက်ရှိနေတဲ့လူတွေအားလုံးကိုစွန့်စွန့်စိုးအေးမြလမ်းဆန်းမှုတွေဘယ်လိုပေးနိုင်မလဲဆိုတာကိုယ်တိုင်ကိုကြအဲခံစားကြအောင်စဉ်းစားပေးထားပါတယ်ကျွန်တော်တို့ဒီနွေရာသီမှာပေါ့နော်လူတွေကအပြင်းသွားတာအရင်များတဲ့အခါကျတော့အပြင်းသွားတာများတယ်ပြီးနေအောင်ရှင်နဲ့ဥယျာဉ်ပြန်နဲ့ထိတွေ့တဲ့အခါကျတော့ဥယျာဉ်ပြပြဿနာတွေဘောက်ထတာတွေရိုင်းနေတာအစီပြင်းတာတွေရှိရပေါ့နော်ဆိုတော့အဲ့လိုပြဿနာတွေဟိုလူတွေကတိတ်ဂရုမစိုက်မိကြတဲ့အခါကျတော့ညီမတို့ကဒီဥယျာဉ်ကိုထိမ့်သိမ့်မှုအတွက်ညီမတို့ကဒီပွဲလေးကိုအဓိကmessage ပေးရှင်နေနဲ့လောက်တာပေါ့ချော်ဘူးလေရှမ်ပူမကောင်းသမီးကဖွာပြီးတော့ဟိုမာပြီးလို့ဖြစ်သွားတယ်လေအဲ့လိုရကြတော့သပင်ကိုပျက်စီးတယ်အဲသပင်မှာရှိတဲ့ဒီအစီနှစ်တွေဟို6ခန်းစီပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တကယ်ကိုကောင်းတဲ့ quality ဟိုဒီဗိုက်တာမင်တွေပါတဲ့ဟိုရှမ်ပူမျိုး nutrient ten ပါတဲ့ရှမ်ပူမျိုးလို့ရှင်အခုဆိုညနွေရာသီအတွက် fresh people အတွက် man တော့ပါတဲ့ရှမ်ပူမျိုးဆိုလို့ရှင်ဒါ clear ရဲ့ ice cream man တော့ပေါ့နော်ဒါ recommend ပေးချင်တာပါအဲ့လိုမျိုးသုံးမယ်ဆိုလို့ရှင်ဒါဥယျမှာလည်းဘောက်တွေဒီနွေရာသီဆိုရင်စီရီထွက်တယ်ဘောက်တွေထားတယ်လေအဲ့ဒါတွေအတွက်လည်းကင်းရှင်းပြီးတော့ဇမင်သားကိုလည်းပြန်ပြီးတော့ damage ဖြစ်နေတာကိုပြန်ကောင်းလာတိုင်းနေပေါ့နော်အဲ့လိုမျိုး product ကိုသုံးဖို့ကအရေးကြီးတယ်လို့ထင်ပါတယ်ရှင်။ကောင်းချော်ရီဟိုကောင်းကောင်းသုံးဖို့လည်းလိုတယ်။ဒါပေမဲ့အဲ့ကောင်းချော်ရီကလည်းဒီဇမင်ဒီဇမင်သားနဲ့မကောက်ဘူး။ဥယျာဉ်ပြားမှာမှအထူးအမှုရှိရဲ့ကောင်းချော်ရီမှာအဆင်ပြေမှာပေါ့နော်။ဒီနေ့ပဲတည်းအနောက်ရှက်ဖြစ်ခဲ့တဲ့ရက်တွေရှိခဲ့ဘူးလားရှိတယ်ဘာလို့လဲဆိုတော့ဒီအခုလိုမျိုးနွေရာသီမှာကျတော့ဟိုတခါလေကျရင်ခေါင်းမလျှော်ပြစ်လိုက်တဲ့ရက်တွေလို့ပါလို့ဆိုရင်နွေရာသီမှာအဲ့လိုနေဘူးထဲမှာသွားပြီးတော့ပေါ့နော်အဲ့ဒီမှာချွေးရီထွက်တယ်ဒီခန္ဓာကိုယ်ကထွက်တာမဟုတ်ခေါင်းထဲကပါချွေးရီထွက်တဲ့အချိန်မှာဟိုဥယျာဉ်ပြားကိုဘာလို့မျိုးပေါက်တည်ထားပြီးတော့အဲ့လိုမြင်းမလို့လည်းခေါင်းတွေရန်ကုတ်တာလို့ပါလို့မျိုးရှိတယ်အဲ့ဒီအခုလည်းအနောက်ရှက်ပြစ်နေတာချွေးရီထွက်နေတယ်ဟုတ်အဲ့လိုချင်းဆိုရင်ပြည့်ရဲ့ရှူတယ်ပြန်အိမ်ပြန်ရောက်တဲ့အခါဆိုရင်အဲ့လိုရရရတာဖြစ်တာ clear ကကျွန်တော်သိတာတော့ဒါမန်တော်ပါတဲ့ခေါင်းရှော်ကြီးကဟိုနွေရာသီမှာခေါင်းအေးလေးနဲ့အေးလန်းလန်းဆန်းဆန်းဖြစ်တယ်ပြီးတော့ဘောက်ပြောက်တယ်ဘောက်ပြောက်တော့ကျွန်တော်ခေါင်းကအမြဲကျွန်တော်အဲ့လိုမျိုးဟိုဂျယ်ရီဘိုင်စပရိတ်နဲ့တုံးနေတာဆိုတော့အမြဲဘောက်ထားတော့ဒီ clear အသုံးဖြစ်ပါတော့ clear တော့အမဟိုတော်တော်ကြီးကိုတုံးနေတုံးမှုတယ်ဟိုတုံးနေဟိုကြိုက်လဲကြိုက်တယ်ဗောနော်အဲ့ဒါအတွက်ကြောင့်လို့ဟိုဒါကတော့ recommend ပြီးရယ် clear တကယ်လဲကောင်းတဲ့အတွက်ကြောင့်မသိလဲသိမှာဘောက်လုံးမကင်းစင်လဲဆိုလို့ရှိရင် clear ပါဆိုတော့ဒီအင်းမြလန်းဆန်းစီမဲ clear new year ဒီပွဲတော့မှာဗောနော်စိတ်ဝင်စားစရာအဲ activities လေးတွေအများကြီးပဲပါပါတယ်အဓိကအဖြစ်ဆိုလို့ရှိရင်တော့ညီမတို့ခုနပြောခဲ့သလိုဗောနော်ဒီညီမတို့ရဲ့ brand ambassador ဖြစ်တဲ့ clear ရဲ့ brand ambassador မင်းမြန်တို့ဦးဆောင်တဲ့ clear crew summer squad ဗောနော် a squad ထဲမှာဘယ်သူတွေပါလဲဆိုရင် away တောင်အလင်းရောင်ငိမ့်တော်နဲ့ညင်ချက်ထောင်တို့ပါဝင်တဲ့အဖွဲ့ကနေမှာသူတို့ရဲ့ fan တွေနဲ့အတူတူဒီ waterproof မှာလာဆော့တဲ့ဒီလူတွေပေါ့เนาะသူတို့နေအတူတူ game နေအတူတူဆော့ကြမယ်โอเคเอลุไม่ซ้อละจาบิ๊บะเออยังน้องอ่ะไงๆตรงอ่ะเอลุမျိုးซ้อไอ้อําเภอตะยะเลยเปลี่ยนล้วนเลยอ๋อตลอดเปียวบาได้อะคู่แต่เนปูอะไรตะคู่เว้ยจันน่ะยังเปียวเลยถ้าเราซ้อจริงดิพี่คลียร์เยเอียมาคองช็อตเสร็จทีมาเลยคองนี่ติดๆช็อตมั้ยฎับปุ่นนี่เลยย้ายมั้ยဒီမှာသူတို့ဒီနွေရာသီမှာဥယျာဉ်ပြားနဲ့စံကေတာကိုချမ်းမာလှပအောင်ပေါ့နော်ဘယ်လိုမျိုးထိမ့်သိမ့်နေဆိုတော့ summer haircare tips လေးတွေကိုလည်းမျှဝေပေးသွားမယ်မှာဟုတ်ကဲ့အဲ့ဒါတော့ဒီစံပြားရဲ့ကြတော့6တယ်ဒါပေမဲ့ခေါင်းကြတော့အစီထွက်တယ်အပြင်ပါသွားပြီးသွားတဲ့ခါကျရင်ပြန်လာတဲ့ခါကျရင်ခေါင်းကချွေးတွေအရန်ထွက်တယ်ဥယျာဉ်ပြားမှာချွေးတွေထွက်ပြီးတော့ရှားလဲရတယ်နန်နေနန်တယ်အဲ့တော့ပြန်လာတဲ့ခါကျရင်ချက်ချင်းခေါင်းချော်ပဲကျွန်တော်ဆိုအမြဲတမ်းခေါင်းချော်ပြီးရေချိုးတယ်ချိုးအဲ့မှာလန်းဆန်းသွားမှာကျွန်တော်လည်းလက်ရှိသုံးနေရပါတော့ဒီ clear ice cream man တော့ဆိုရင်ဒါပေါက်တော့လည်းကောင်းတယ်တဲ့ဟိုဥယျာဉ်လည်းဥယျာဉ်ကိုလည်းခြေရင်အေးမြစေတဲ့အတွက်တကယ်ကောင်းပါတယ်ဆိုတော့လမ်းညွှန်နေပါတော့သိရောအပေးတဲ့တုံးဆဲသူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အထူးသဖြင့်ဒီလိုနွေရာသီမှာဆိုလို့ရှိရင်ခရီးသွားတာပဲဖြစ်ဖြစ်ဒီလိုအပြင်သွားတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းတကြံမှလည်းဘုပ်ပတ်ဖို့အစီအစဉ်နေရာပဲဖြစ်ဖြစ်ကိုယ့်ရဲ့အရေပြားကို skin care လုပ်ဖို့ရင်မကဘဲနဲ့ဥယျာဉ်ပြားကိုလည်း scalp care တေချာလုပ်ဖို့ဥယျာဉ်ပြားကိုအဖြစ်ပေးပြီးတော့မှတစ်နှစ်လုံးဆုပ်ယူထားတဲ့အပူတွေကိုပြန်ပြီးတော့မှထုတ်ပြီးတော့မှအေးမြလန်းဆန်းစေဖို့အတွက်မန်တော်နဲ့ဒီ vitamin C ပါတဲ့ခေါင်းရှော်မျိုးကိုတေချာရွေးသုံးပြီးတော့တစ်ပတ်ကို3လချင်လောက်ပုံမှန်ခေါင်းရှော်ပြီးတော့ scalp care လုပ်ပေးကြပါလို့ flower ceremony လေးပိုင်ဆိုင်နိုင်ပါစေလို့ညီမဆုတောင်းပေးလိုက်ပါတယ်